ဖလိမ့်မြင့်ကြီးဗာလင်တင်သည် Father Brown ကိုစိတ်ဆင်းကြီးစိုက်ကြည့်နေရမှသွားစီလျက်ဖြင့်ခမားသူ့ကြောင့်တိလာကြည့်လားဗျခက်ထန်ထန်မေးလိုက်သည်မသိပဲရှိပါမလားခမားကျွန်တော်နဲ့အကြာကြီးနေခဲ့ဘူးတာပဲခုကျွန်တော်တို့အသင်းတော်ဝင်မလို့လုပ်နေတော့မှခုလိုဖြစ်ရတာယူသည်ဘာသာမဲ့ခိုင်းဝင်တဦးဖြစ်သည့်ပလိမ့်မြင့်ကြီးဗာလင်တင်၏မျက်လုံးများသည့်တစ်ဖက်ဖြတ်တောက်ပလာကြ၏ပလိမ့်မြင့်ကြီးသည်လက်သည်နှစ်ဖက်ကိုချစ်ချစ်ပါအောင်ဆိုရင် Father Brown စီတို့ရှောက်လာခဲ့ကဒါဖြင့်သူရှိတဲ့ပစံနေအားလုံးကိုလည်းခမားတို့အသင်းတော်ကိုလှူမလို့ပေါ့ဟုတ်ဆက်ဟုတ်ချင်လဲဟုတ်မှာပေါ့လေသူတရားတရားပေါက်တယ်ဆိုရင်လှူနိုင်တာပေါ့ပလိမ့်မြင့်ကြီးသည်ကြောက်စရာအပြုံးကိုပြုံးလိုက်၏ဒီလိုဆိုရင်ခမားသူ့အကြောင်းတော်တော်လေးသိမှာပေါ့သူ့ရဲ့အတိတ်ဘဝသူ့ရဲ့နောက်ကြောင်းရဆိုရင်ဘိုမူအိုဘရိုင်ကပလိမ့်မြင့်ကြီးလက်မောင်းကိုလှမ်းဆွဲလိုက်ကကဲတော့ပါတော့ဗျာဒီအကြောင်းนี่မပြောပါနဲ့တော့ Father Brown ကစိုက်ကြည့်နေသဖြင့်ပလိမ့်မြင့်ကြီး Valentine သည်ပြန်၍အင်ဒရီဆယ်လိုက်၏ဟုတ်ပါပြီလေခမားတို့ထင်မြင်ချက်တွေအားလုံးနားထောင်ကြည့်ရအောင်ပေါ့တခုရရှိရနော်ဒီကိစ္စတွေမပြီးမချင်းခမားတို့အားလုံးအိမ်ကိုမပြန်ရဘူးခမားတို့ကိုယ်တိုင်ကတိပေးပြီးသားဒီတော့ခုဖြစ်တဲ့ကိစ္စနဲ့ပတ်သက်လို့ဘလို့ဖြစ်တယ်လဲဆိုတာ Ivan ကခင်ဗျားတို့ပြောပြလိုက်မယ်ကျွန်တော်တော့အထက်ကိုအစီရင်ခံစာရေးရအောင်မယ်အကြောင်းကိစ္စရှိရင်ဟောဟိုစာကြည့်တဲ့ခန်းထဲမှာကျွန်တော်ရှိတယ်ပလိမင်းကြီးထွက်သွားသည့်ခါတွင်ဒေါက်တာဆီမွန်က Ivan ဘက်သို့လှည့်၍ဗျို့ Ivan ဘာများထူးသေးလဲဗျို့ Ivan ကပြမွဲ၍အရေးတွန့်လျက်ရှိသောမျက်နှာကြီးကိုရှုံ့လိုက်ရင်တခုပဲထူးတယ်ဗျအဲ့ဒီတခုကတော်တော်လေးတော့အရေးကြီးတယ်ဟုတ်မှာဒေါက်တာမြခင်ဘောကတွေ့ခဲ့တဲ့အလောင်းကြီးရှိတယ်မလား Ivan ကစပင်ဝဝနဲ့ခေါင်းပြက်ကြီးကိုညွှန်ပြကအဲ့ဒီအလောင်းဟာဘသူအလောင်းဆိုတာတော့သိခဲ့ပြီခင်ဗျဟုတ်လားဒါဖြင့်ဘသူလဲဗျသူ့နာမည်ရင်းကအာနိုဘက်ကားတယ်ခင်ဗျသူ့မှာဒီပြင်နာမည်ပြောင်းတွေလည်းအများကြီးရှိသေးတယ်သူကရာဇဝင်လူဆိုခင်ဗျအမေရိကမှာလည်းနေခဲ့ဘူးတယ်တန်းကျွဲတထေးကြီး brain နဲ့အဲ့ဒီမှာတိလာပုံရတယ်သူ့အကြောင်းကိုဂျာမန်ပလိတ်ဖွဲ့ကိုလှမ်းပြီးစုံစမ်းရတယ်။အဲ့ဒီတော့မှသူ့မှာလူဝီဘက်ကားဆိုတဲ့အမွှာညီတယောက်လည်းရှိတဲ့။အဲသူ့ညီကိုတော့ကျွန်တော်တို့ပလိတ်ဖွဲ့ကအလို့ရှိနေရခင်ဗျ။ဒါနဲ့သူ့ကိုလိုက်ရှာနေတော့တွေ့ပြီးရုံးတင်စစ်ဆေးပြီးမနေ့ကမှခေါင်းဖြတ်ဆက်နဲ့တက်လိုက်တယ်။တော်တော်ထူးဆန်းတယ်ခင်ဗျ။မနေ့ကမျက်ခင်းပေါ်မှာအဲ့ဒီလောင်းကိုတွေ့လိုက်တော့ကျွန်တော်ဖြင့်ကိုမျက်စိကိုတာမယုံနိုင်ဘူး။လူဝီဘက်ကားလို့ပဲအောင်းမိနေတယ်။လူဝီဘက်ကခေါင်းဖြတ်ဆက်ပေါ်တင်တက်ခဲ့တာကိုကျွန်တော်ကိုယ်တိုင်မြင်ခဲ့လို့တာပေါ့။နှုတ်မွင့်သူ့ပဲလို့ကျွန်တော်အတက်ပြောမှာပဲ။နောက်တော့မှဂျာမနီမှာအမွှာမွေးသူ့အကိုရှိတယ်ဆိုတာတတိရပြီ။ခြေရာကောက်ကြည့်လိုက်တော့ Ivan ဒီသူ့စကားကိုနားထောင်မိသူမရှိတော့သည့်အတွက်စကားကိုရက်လိုက်။ဒေါက်တာဆီမွန်နဲ့ဘိုမူအိုဘရိုင်ယန်တို့သည်ဗျုံးစားကြီးထလိုက်တော့ Father Brown ကိုငေးကြည့်နေကြသည်။ Father Brown သည်မခံမရနိုင်အောင်ဝေဒနာခံစားနေရသည့်နဲ့နှစ်ထင်နှစ်ဖက်ကိုလက်နှစ်ဖက်ဖြင့်နှိပ်လျက်ရှိ။ခဏလေးဗျာခဏလေးရထားပါဦးကျွန်တော်တဝက်လောက်တော့မြင်နေပြီခမ။ဖျားဗျာကျွန်တော်ကိုစဉ်းစားနိုင်တဲ့ခွန်အားလေးပေးသနာတော်မူပါဗျာ။အလိုလိုဖြစ်ညစ်စဉ်းစားလိုက်တာခေါင်းကိုကွဲထွက်တော့မတတ်ပဲဗျာ။ခဏကလေးတဝက်တော့အဖြေပေါ်နေပြီတဝက်ပဲကျန်တော့တယ်တဝက်ပဲကျန်တော့တယ်။Father Brown ဒီဖျားဝတ်ပြုသည်နဲ့ကိုကိုမမတ်ရက်ခါတန်ကြာမျှစဉ်းစားနေ၏။ခြံတုံးရသည် Father Brown ကိုငေးကြည့်နေကြသည်။လက်ဖြင့်မျက်နှာကိုအုပ်ထားရမှခွာလိုက်သည့်အခါ၌က Father Brown ၏မျက်နှာမှကြည်လင်ငြိမ်သက်လျက်ရှိလေပြီ။ Father Brown ဒီတပြင်းကြီးတစ်ချက်ကိုမှုတ်ထုတ်လိုက်ကဟုတ်ပြီဗျို့အမြန်ဆုံးအဖြေတွေ့မဲ့လမ်းကိုလိုက်ရတော့မှာပဲကဲဒေါက်တာ Father Brown ဒီဒေါက်တာဆီမွန်ဘက်သို့လှည့်လိုက်၏။ဟောရီယာဒေါက်တာဆီမွန်ကတော့အုံနောက်ကောင်းတဲ့ပုံကိုပါဗျာဒီအမှုနဲ့ပတ်သက်လို့အခက်အခဲ၅ခုရှိနေတယ်လို့ခင်ဗျားတို့ဆော့ဆော့ကပြောနေတာကျွန်တော်ကြားခဲ့တယ်အဲ့တော့ဒီမေးခွန်း၅ခုကိုအမှတ်ရသေးကျွန်တော်ပြန်မေးစမ်းမှကျွန်တော်ဖြေပါမယ်ဒေါက်တာဆီမွန်ကြီးမျက်နှာမျက်မှန်သည်နှာခေါင်းပေါ်မှာရှော့ကျသွားပြီသူကချက်ချင်းမေးခွန်းကိုကောက်ရွတ်သည်ပထမမေးခွန်းကလူတယောက်ကိုတတ်တဲ့နေရာမှာဓမြောင်နဲ့ထိုးတတ်ရင်လွယ်ကူပါရဲ့နဲ့ဘာဖြစ်လို့ဒီဒလွယ်ကြီးနဲ့ခုတ်တတ်ရတယ်လဲဆိုတဲ့မေးခွန်းပါသမြောင်နေကခေါင်းဖြတ်တက်လို့မရလို့ဗျခုကိစ္စခေါင်းဖြတ်တက်မှဖြစ်မဲ့ကိစ္စဖြစ်နေတယ်။ဘာဖြစ်လို့ဗိုလ်မှူးအိုဘရိုင်ကမေးသည်။ကဲနောက်မေးခွန်းကိုမေးဆက်မအောင် Father Brown ကပြော၏။တေးသူဟာဘာဖြစ်လို့အော်ဟစ်ခြင်းမပြုတယ်လဲဥယျာဉ်ထဲမှာဒလွယ်ကြီးရောက်နေတာမထူးဆန်းမနေဘူးလား။ Father Brown ကအချင်းဖြစ်ပွားသည့်ဥယျာဉ်မြက်ခင်းပြင်ကိုပြတင်းပေါက်မှလှမ်းကြည့်လိုက်ရင်
တက်ကိုင်းအစလေးတွေဗျတက်ကိုင်းအစလေးတွေဒီတက်ကိုင်းအစလေးတွေဘလောက်ရေးကြီးတယ်လဲဆိုတာဘယ်သူမှမသိကြအောင်ဒီတက်ကိုင်းအစလေးတွေဟာတက်ပင်နဲ့အဝေးကြီးကနေပြီးဘာလို့မျက်ခင်းပေါ်ရောက်နေကြသလဲပြီးတော့တက်ကိုင်းလေးတွေကိုချိုးထားတာမဟုတ်ဘူးဗျဓာတ်နဲ့ခုတ်ထားတာလူသက်သမားဟာအသက်ခံရသူကိုခေါ်ပြီးတက်ကိုင်းလေးတွေကိုလေထဲမြှောက်ပြီးတိကနေနေအောင်ဘလို့ခုတ်နိုင်တဲ့အကြောင်းလုတ်ပြနေဟန်တူတယ်တီသူကအောက်ကိုပြုတ်ကျလာတဲ့တစ်ကိုင်းလေးတွေကိုငုံအကြည့်လိုက်မှနောက်ကနေဇက်ကိုတိကနေနေအောင်ပိုင်းချလိုက်တာ။ဒါလည်းရုတ်တရက်ရှိပါတယ်။နောက်မေကောနှစ်ခုကိုတော့ဖြည့်နိုင်မယ်မထင်ဘူးဗျ။ Father Brown ဒီပရင်းပေါင်းမှအပြင်သို့လှမ်းကြည့်ရင်နားထောင်နေသည်။ဟောဒီဥယျာဉ်ကြီးဟာလေလုံးကာထားတဲ့အခန်းကြီးလိုအပေါက်တစ်ပေါင်းမှမရှိဘူး။တတိုင်းနေပပက်လဲကာထားတယ်။ဒီတော့ဒီလောက်လုံတဲ့ဥယျာဉ်ကြီးတဲ့ကိုအသက်ခံရတဲ့လူစိမ်းဟာဘယ်လိုလုပ်ပြီးဝင်လာသလဲ။ဥယျာဉ်ထဲမှာလူစင်းတယောက်မှမဝင်ဘူးခမဖာသာဘရောင်းကဖြစ်၏ဤတွင်အားလုံးကလှောင်ရည်ရည်လိုက်ကြသည်အိုင်ဗင်ကမူအလောင်းကြီးကိုတွေ့လို့ကောက်လာပြီးမှတော့ဘယ်လူစင်းမှမဝင်ဘူးလို့ပြောနေရသည်လားဗျာကျန်ကျန်ဖန်ဖန်ဟုတ်တယ်ဗျာဥယျာဉ်ထဲကဘယ်လူစင်းမှမဝင်ဘူးတော်စမ်းပါဗျာအလောင်းကြီးတွေ့နေတဲ့ရက်သက်နဲ့ဒေါက်တာစီမွန်ကပြောသည်ဟာပါလေနောက်မေကွန်တစ်ခုအောင်ဒီမှာဖာသာဘရောင်းခမစိတ်မှနှံ့ရလိုက်ကောင်းပြီလေခမရမေးချစ်စေချင်တယ်ဆိုကျွန်တော်မေးမယ်တန်းကြွယ်တထေးကြီး brain ကဥယျင်ထဲကဘယ်လိုလုပ်ပြီးထွက်သွားတယ်လဲသူလဲဥယျင်ထဲကဘယ်မှထွက်မသွားဘူးခမရ Father Brown ကအပြင်သို့ငေးကြည့်ရင်ဖြစ်သည်ဘာအပြင်ကိုထွက်မသွားဘူးဟုတ်လားဒေါက်တာ Simon ကပြော၏လုံးလုံးထွက်မသွားသေးဘူးဗျဘာလဲဗျအပြင်ကိုရောက်တယ်ဆိုရင်လည်းရောက်တယ်ပေါ့မရောက်သေးဘူးဆိုရင်လည်းရှိတယ်ပေါ့လုံးလုံးမထွက်သေးဘူးဆိုတာဘာသဘောလဲဒေါက်တာ Simon ကစိတ်ဆိုးဆိုးဖြင့်အော်သည်တခါတလေမှဒီလိုဖြစ်တက်လို့ပါတော်ပြပြကအရင်မရဖက်မရစကိုင်းနားမထားစင်လူတယောက်အပြင်ကိုရောက်တယ်ဆိုရင်လည်းရောက်တယ်ပေါ့အထဲမှာရှိတယ်ဆိုရင်လည်းရှိတယ်ပေါ့လုံးလုံးမဟုတ်သေးဘူးလို့ဘာလို့ဆိုတော့ကျွန်တော်နားမလဲဒီမှာဒေါက်တာခမားနဲ့ကျုပ်ကရင်းနှီးတဲ့မိတ်ဆွေတွေပါဗျာဒီတော့မိတ်ဆွေဟောင်းတယောက်အနေနဲ့နောက်ဆုံးမိကုန်းမေးကြည့်ပါဒေါက်တာဆီမွန်ဒီစပွဲနီးရှိကလထိုင်တွင်ထိုင်ချလိုက်ကလေတံခက်ပြက်ပြက်ဖြစ်ခေါင်းနဲ့ကိုပြက်သွားပုံကတမျိုးဖြစ်နေတယ်ဗျာဒီတော့တေပြီးမှခုတ်ထစ်ထားတာတွေရှိနေတယ်ဒါဘာဖြစ်လို့လဲဟုတ်ပါတယ်ဒီလိုလှုပ်ထားတာကတော့ခုခမားအထင်မှားတယ်လို့တခြားလူတွေကလည်းအထင်မှားအောင်လှုပ်ထားတာဗျခေါင်းနဲ့ကိုကလူတယောက်တည်းတဒံပေါ်အောင်လှုပ်ထားတာ Father Brown ဒီပရင်းပေါင်းမှအပြင်သို့ငေးကြည့်နေရမှပြန်လှည့်လိုက်ခန်းစည်းကွယ်နေတဲ့ပြင်အမောင်ရိတ်တန်းနေသည့်အချိန်သူ့မျက်နှာသည်ပြာမှုတ်ကဲ့သို့ဖြူလျော်နေသည်ကိုအားလုံးသတိပြုလိုက်မိကြသည်မိတ်ဆွေများခင်ဗျာအခုဥယျာဉ်ထဲမှာခင်ဗျားတို့တွေ့ခဲ့တဲ့အလောင်းဟာဗက်ကာဆိုတဲ့လူစင်းတစ်ယောက်ရဲ့အလောင်းမဟုတ်ပါဘူးဥယျာဉ်ထဲမှာတခြားဘယ်သစိမ်းမှလည်းမလာပါဘူးဗက်ကာဟာဥယျာဉ်ထဲကိုတစိမ်းတစ်ပိုင်းပဲရောက်ခဲ့တာပါဟောဒီမှာကြည့်ပါ Father Brown ဒီစပင်ဝါကြင့်ကြင့်အမည်မသိသူဤဥကောင်ကြီးကိုဘေးသို့ဖယ်ကထိုနေရာတွင်စပင်ဖြူဖြူနှင့်ဒုတိယခေါင်းကြီးကိုထားလိုက်၏ထိုခါ၌ကကိုခန္ဓာယောဂံမှတန်းကြွယ်တထေးကြီး brain ဖြစ်ကြောင်းကိုသိကြစွာမြင်လိုက်ကြရလေပြီ။လူသက်သမားဟာတန်းကြွယ်တထေးကြီး brain ကိုခေါင်းဖြတ်တက်ပြီးတဲ့နောက်ဒလွင်နဲ့ခေါင်းကိုတတိုင်းကိုကြော်ပြီးအပြင်ကိုလွှတ်ပစ်လိုက်တယ်ခမ။ပြီးတော့မှကြံတဲ့ကိုပေါ်မှာတခြားခေါင်းတစ်ခေါင်းကိုဆက်ပေးထားလိုက်တယ်။အဲ့ဒီခါကျတော့တေသူဟာခင်ဗျားတို့မမြင်ဘူးတဲ့လူစင်းတူဖြစ်နေတာပေါ့။ဘာ?တခြားကောင်းတစ်လုံးအနားမှာချပေးထားလိုက်တယ်ဟုတ်လားနေပါအောင်ဗျအဲ့ဒီကောင်ကဘယ်ကရောက်လာသလဲဥယျာဉ်ထဲမှာရှိတဲ့တစ်ပင်တွေကအသီးတွေမသိပဲခေါင်းတွေတီးနေရလို့ခင်ဗျားဆိုလိုချင်တာလားမဟုတ်ပါဘူးခင်ဗျာခေါင်းတွေတီးတဲ့နေရာဆိုလို့တနေရာပဲရှိပါတယ်အဲ့ဒါကတော့အကျဉ်းထောင်တွေကခေါင်းဖြတ်ဆက်ပေးမှချထားတဲ့ချင်းတောင်းထဲမှာပါဒီလူတတ်မှုမဖြစ်ခင်တနာကြီးမရှိတရှိတော့တုန်းကကျွန်တော်တို့ပလိမင်းကြီးကအဲ့ဒီခေါင်းဖြတ်ဆက်နားမှာရက်နေခဲ့ပါတယ်ကျွန်တော်တို့ပြိမင်းကြီးဟာဘာသာမဲ့ယူတီးခိုင်းကလူတယောက်ပါသူတို့ယူပါရအတွက်ဆိုဘာမဆိုလုံးမဲ့သူပါအခုတော့အဲ့ဒီယူတီးမှုကြောင့်လူတယောက်ကိုတော့တတ်ခဲ့ပြီးပါပြီအမေရိကန်တန်းကျွဲတထေးကြီး brain ဟာအခြားသောဘာသာရေးခိုင်းများကိုအလှူငွေတွေအများကြီးလှူဒန်းခဲ့ပါတယ်အဲ့ဒီခိုင်းရဲ့ယူဝါဒတွေပြန့်ပွားအောင်အားပေးခဲ့တယ်ခုလည်း brain ဟာကျွန်တော်တို့အသင်းတော်ငွေအများကြီးထောက်ပံ့နေပါတယ်ဒီရင်ပြိမင်းကြီးဟာအကြီးအကျယ်ဒေါပွားပြီးတန်းကြွယ်တထေးကြီးကိုအပြောက်ရှင်းဖို့ဆုံးဖြတ်ပြီးစုံထကြီးတယောက်အနေနဲ့မလုတ်တဲ့မလုတ်ထိုက်ဆုံးဖြစ်တဲ့ရာဇဝင်းမှုကြီးကိုကျူးလွန်လိုက်ခြင်းဖြစ်ပါတယ်။မနေ့ကဖက်ကာဆိုတဲ့တရက်ခံကိုအကျဉ်းထောင်ထဲမှာခေါင်းဖြတ်လိုက်တော့မှုခင်းဗေဒပညာရတ်ကျွတ်လေးလာရအောင်ဆိုပြီးအဲ့ဒီခေါင်းဖြတ်ကြီးကိုတက်တာတစ်လုံးနဲ့ထည့်ယူလာခဲ့ပါတယ်။သူ့အိမ်ရောက်တော့တန်းကြွယ်တထေးကြီး brain နဲ့အငင်းပွားကြပါတယ်။ဒ
တင်ဘရင်းကိုဥယျာဉ်နဲ့မြားခေါ်လာပြီးဓာတ်တိုင်းကစားတဲ့အကြောင်းပြောကြပါတယ်တက်ခိုင်းလေးတွေကိုမြှောက်ပြီးဓာတ်နဲ့ခုတ်ပြပါတယ်ပြီးတော့အယူဘာစကားပြောရလဲဆရာစီကိုခမည်းတော်ခေါ်သွားမယ်ခမည်းတော်အိုင်ဗင်ကလှမ်းအော်သည်ဟုတ်ပါတယ်ကျုပ်ကလည်းသူ့စီကိုသွားမလို့ပါသူ့ကိုဖြောင့်ချက်ပေးခိုင်းရမယ်အဲ့တဲ့များသည်ဖာသာဘရန်ကိုပြန်ပေးဆွဲတဲ့ကဲ့သို့ပလိတ်မင်းကြီးစာကြည့်ဆောင်လေးတို့ခေါ်လာခဲ့ကြသည်သူတို့တတိဆူဆူညံ့ညံ့ဝင်လာသည်ကိုပလိတ်မင်းကြီးတတိမထားလိုက်မိတစုံတရာကိုအာယုံစိုက်နေဟန်ရှိ၏သူတို့အားလုံးသည်ကလထိုင်တွင်ငုတ်တုတ်ကြီးထိုင်နေသောပလိတ်မင်းကြီးကိုတန့်၍ကြည့်နေကြသည်ဓာကြီးထောင်၍ထိုင်နေသည်ကိုမသင်္ကာသဖြင့်ဒေါက်တာဆီမွန်သည်သူ့စီသို့ပြေးလာ၏ဒေါက်တာဆီမွန်သည်ပလိတ်မင်းကြီးကိုကိုကင်ကြည့်ပြီးနောက်တစ်ချက်များကြည့်လိုက်သည်စပွဲပေါ်သို့လှမ်းကြည့်လိုက်သည့်အခါတွင်မှသူ့အနီးတွင်အစိတ်ပလင်းလေးတစ်လုံးဗလင်တင်သည်ကလထိုင်တွင်ထိုင်လျက်အသက်ကင်းမဲ့နေလေပြီ။သူမျက်နှာပေါ်တွင်ဂုံယူသည့်အရေးအယောင်ရှက်တန်းလျက်အင်္ဂလိပ်စာရေးဆရာ G.K. Chesterton in The Secret Garden ကိုပြန်သည်။ဘာသာပြန်ဆိုသူမြတ်တန်းတင့်ဖတ်ရှုသူစင်မြများစေ။ကျေးဇူးတင်ပါတယ်ရှင်။